စစ်ကောင်စီတပ်နဲ့တအားတပ်မတော်တို့မူဆယ်မြို့နယ်တာလုံအနီးမှာတိုက်ပွဲပြင်းထန်ဖြစ်ပွားခဲ့ပါတယ်။တအားမြင့်နယ်တပ်မတစ်စစ်ဒေသမူဆယ်မြို့နယ်တာလုံအနီးမှာစက်တင်ဘာလ6ရက်နနက်8နာရီချိန်မှာစစ်ကောင်စီတပ်ပြည်သူ့စစ်ပူးပေါင်းတပ်နဲ့တအားတပ်မတော်တို့တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပါတယ်။နန်းဘော်ကနေ105မိုင်ကိုစစ်အင်အားအများပြားဖြစ်တင်းလာတဲ့စစ်ကောင်စီတပ်စကကခ16ခလာရ243နဲ့ပြည်သူ့စစ်ပူးပေါင်းတပ်တွေဟာတာလုံအနီးနမည်လုံချုံရေးဆောင်ရွက်နေတဲ့တအားတမတော်နဲ့ထိတ်တိုက်တွေ့ပြီးနှစ်ဖက်တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့တာဖြစ်ပါတယ်။ဒါအပြင်နေ့လယ်တနာရီ9:00ချိန်မှာကုခန့်မြို့နယ်နမ်ဖက်ကာမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုတအားတမတော်မှဝင်ရောက်တိုက်ခိုက်ခဲ့ပြီးနှစ်ဖက်တိုက်ပွဲထပ်မံဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့စစ်ကားတစ်စီးပျက်စီးပြီးထိခိုက်ကြဆုံးမှုရှိတယ်လို့သိရပါတယ်။အဲ့ဒီနောက်နမ်ဖက်ကာမှာရှိတဲ့စစ်ကောင်စီတပ်ခလာရ123တပ်ကလက်ကန်လမ်းမရဘက်ကိုလက်နက်ကြီး18ကျင်းပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်။ဒါအပြင်ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ကလည်းစစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲမိုင်းယူလေးရဘက်ကိုလက်နက်ကြီးအကျဉ်20ထပ်မံပြစ်ခတ်တိုက်ခိုက်ခဲ့တာကြောင့်လူနေအိမ်12လုံးကားချို့နဲ့အိမ်မွေးတိရစ္ဆာန်များထိခိုက်သေဆုံးခဲ့ပါတယ်။အာသမတော်နဲ့စစ်ကောင်စီတပ်ကြားဇူလိုင်လနဲ့ဩဂုတ်လအတွင်းစုစုပေါင်းတိုက်ပွဲ34ကျင်းဖြစ်ပွားခဲ့ပြီဖြစ်ပါတယ်။ကျွန်တော်မိုက်ကမဲခလို့ပါအောင်ပြင်းနဲ့ PSRF TNR ရဲ့သတင်းနဲ့ပြန်ကြားရေးဌာနရုံးချုပ်ကနေတင်ဆက်ခဲ့တာဖြစ်ပါတယ်။